မင်္ဂလာပါရှင်။နိုဝင်ဘာလ20ရက်တနင်္လာနေ့တွင်ရှင်ရံကုန်ရဲ့လှုပ်လှုပ်ရှားရှားရံကုန်သတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဥစွာတင်ဆက်ပေးမှာကတော့ရှမ်းပြည်မြောက်ပိုင်းရှိတောင်ညံသူများကိုတရုတ်နိုင်ငံမှပတ်မှုပေးနေမှုများအားရပ်တန့်ရန်တရုတ်တန်ရုံရှိသည့်ချီထက်တောင်းဆိုတဲ့သတင်းဖြစ်ပါတယ်။ဇူလိုင်လ19ရက်ကရံကုန်မြို့တွင်မြန်မာနိုင်ငံရဲ့ပြည်တွင်းရေးကိုဝန်ရောက်ဆက်ဖက်နေမှုများနဲ့ပတ်သက်ပြီးစကြင်ကောက်ကွက်သူများကတရုတ်တန်ရုံရှိသည့်ချီထက်ကြွေးကြော်ပြီးတရုတ်နိုင်ငံအနေနဲ့မြန်မာပြည်တည်ငြိမ်အေးချမ်းမှုပြပြအောင်မလို့ဆောင်ရန်အကြမ်းဖက်အဖွဲ့အစည်းများကိုပံ့ပိုးခြင်းမပြုရန်ဆက်လက်ချီတက်တောင်းဆိုခဲ့ကြကြောင်းသိရပါရရှင်။ဆက်လက်တင်ဆက်ပေးမှာကတော့ထိုင်းနိုင်ငံသူမြန်မာလူသားဆေးလုရာမှာအလို့သမားအခွင့်အရေးချိုးဖောက်တဲ့ကုမ္ပဏီ130နီးပါးကိုအမိပြက်စင်းသွင်းတဲ့တင်ဖြစ်ပါတယ်။ထိုင်းနိုင်ငံသူအလို့သမားဆေးလုရာတွင်အလို့သမားအခွင့်အရေးချိုးဖောက်မှုကြောင့်အရေးယူထားတဲ့ထိုင်းကုမ္ပဏီ130နီးပါးရှိတယ်လို့အလို့သမားဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။ထိုင်းနိုင်ငံကိုမြန်မာလူသားတွေဆေးလို့ရမှာတတ်မှတ်အစည်းအကမ်းနဲ့မညီအားအလို့သမားအခွင့်အရေးချိုးဖောက်ထားရတဲ့ပတ်သက်လို့ကုမ္ပဏီအေဂျင်စီတွေနဲ့ကျူးလွန်တဲ့လူပုဂ္ဂိုလ်တွေအမိပြက်စည်းရင်ကိုထုတ်ပြန်လိုက်တာဖြစ်ပါတယ်။ထုတ်ပြန်ချက်အရအလို့သမားအခွင့်အရေးချိုးဖောက်တဲ့ကုမ္ပဏီ126ခုလူပုဂ္ဂိုလ်125ဦးထိုင်းအေဂျင်စီအခု20ရုပ်ကိုအမိပြက်စည်းရင်သွင်းထားပါတယ်။လက်ရှိမြန်မာနိုင်ငံမှာပြည်ပအလို့သမားဆေးလို့ခွင့်အကျိုးဆောင်လိုင်စင်ရထားတဲ့အေဂျင်စီ900နီးပါးရှိပြီးထိုင်းအေဂျင်စီ150နီးပါးရှိတယ်လို့သိရပါတယ်ရှင်။ထမန်တင်ဆက်ပေးမှာကတော့အင်းစိန်မြို့နယ်တမ်မနီဆက်ယုံအနောက်ဘက်တွင်ကန်းကတ်ထားတဲ့တင်မောမိလာမှုဖြစ်ပွားတဲ့တဲ့တင်ဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးအင်းစိန်မြို့နယ်ရွာမအနောက်ရက်ကွက်တမ်မနီဆက်ယုံအနောက်ဘက်တွင်ကန်းကတ်ထားတဲ့တင်မောတစီနိုဝင်ဘာလ19ရက်နေ့လယ်12နာရီ15မိနစ်ခန့်ကမိလာမှုဖြစ်ခဲ့ကြောင်းမြန်မာနိုင်ငံမိသားတို့ဖွဲ့တဲ့တင်ထုတ်ပြန်ချက်အရသိရပါတယ်။မီလာမှုဖြစ်ပွားကြောင့်တရင်ရရှိသဖြင့်အင်းစိန်မြို့နယ်မိသားစခန်းမှမိသားရင်းများမရန်ကုန်းမြို့နယ်မိသားစခန်းမှမိသားရင်းများထွက်ခွာနေတဲ့ရ12:28မိနစ်တွင်မိထိန်နိုင်ခဲ့ပြီး12:30မိနစ်တွင်မိငိမ့်သက်ခဲ့ကြောင်းသိရပါရရှင်။နောက်ဆုံးတင်ဆက်ပေးမှာကတော့အင်းစိန်မြို့နယ်ရှိနေအိတ်အိမ်တွင် level 1အဆင့်မိလောင်ကျန်းမှုဖြစ်ပွားတဲ့တဲ့တင်ဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးအင်းစိန်မြို့နယ်မြို့တိကခရက်ကွက်ခမင်းဆောင်ကိုလန်းတွင်နိုဝင်ဘာ18ရက်ည9:00နာရီခွဲကမိလောင်ကျန်းမှုတစ်ခုဖြစ်ပွားခဲ့ကြောင်းသိရပါတယ်။အင်းစိန်မြို့နယ်မြို့တိကခရက်ကွက်ခမင်းဆောင်ကိုလန့်ရှိနေတိန်တွင်မိလာမှုဖြစ်ပွားကြောင်းသတင်းရမိသက်တပ်ဖွဲ့မှ level 1ရှင်အုပ်စုထွက်ခွာနေတဲ့ခရယာကြောင်းသိရပါဗျ။အဲ့ဒီလိုနေတဲ့ရည9:43မိနစ်အချိန်တွင်မိထိန်နိုင်ခဲ့ပြီးည9:50မိနစ်အချိန်တွင်မိငိမ့်တက်နိုင်ခဲ့ကြောင်းသိရပါဗျ။အဆိုပါမိလာမှုကိုတွဲလက်လူမှုကူညီအဖွဲ့မှထွက်ခွာကူညီခဲ့ပြီးဒေယာရရှိသူများအားရှေ့ဥပြုစုကဘေးလွတ်ရာသူကူညီပို့ဆောင်ပေးခဲ့ကြောင်းသိရပါဗျ။မီလောင်ကျမ်းမှုဖြစ်စဉ်အကြောင်းရင်းအသေးစိတ်နဲ့ဖြစ်စီဆုံးရှုံးမှုတံမိုးအားမိသက်တက်ဖွဲ့တာဝန်ရှိသူများကစစ်ဆေးလျက်ရှိရလို့သိရပါပါတယ်ရှင်။